မင်္ဂလာပါခင်ဗျာအမင်ကပြင်းမပြန်လဲကြိုးစားလိုက်ပါတယ်အကျွန်တော်ဒီနေ့ပြောလဲမှာဆိုရင်တော့ကျွန်တော်ဒီပေးကင်တွေတွေအနေနဲ့တိထားတဲ့နဲ့အကြောင်းအရာတစ်ခုကိုကျွန်တော်မစ်ဆီတို့အတွက်မျှော်ပြီးတော့ကြင်ပါတယ်အဲ့ဒါပါလဲဆိုရင်ကျွန်တော် page မှာ post တည်တင်းတဲ့ခါမှာဆိုရင်ကျွန်တော်ဒီ photo comment ကိုပိတ်တာဗောနော photo တွေ video တွေမဲ့လို့မရအောင်ဗောနော sound only ပဲဒီ text only ပဲမဲ့လို့ရအောင်ဘယ်လိုပိတ်မလဲနောက်တစ်ခုကကြာမစ်ဆီတို့ကေဝေးလေးပေးတဲ့ခါမျိုးပါပြပြ post တစ်ခုကိုဘောနမိတ်ဆွေအခြားသူတွေဒီကို follower တွေပြပြအခြားသူတွေကနေပြီးတော့ကို post အဲ့ post တစ်ခုတည်းကို comment ပေးလို့မရအောင် comment ပိနေကိုဘယ်လိုလုပ်ရမလဲ comment ပိချင်တယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတာကျွန်တော်မိတ်ဆွေတို့အတွက်မျှော်ပေးတော့ကြင်ပါတယ် okay မိတ်ဆွေအနေနဲ့မတီးသေးဘူးဆိုရင်တော့ဒီ video လေးကိုပြီးအောင်ကြည့်ပြဖို့ကျွန်တော်ကတောင်းဆိုလိုပါတယ် okay အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော် page မှာကျွန်တော်လောက်ပြထားတာမိတ်ဆွေတို့အရင်ပြပေးမယ်ပေါ့နော်ကျွန်တော်ဒါကျွန်တော်ပေးပေါ့နော်ကျွန်တော်ပြင်ပါဆိုရင်ကျွန်တော်ပထမဆုံးဒီ photo comment ကိုပိတ်ထားရယ်ပေါ့နော် comment ပိတ်ထားရတဲ့ကျွန်တော်ဒီမှာ comment ကိုနှိပ်လိုက်တဲ့ခါမှာဆိုရင်ဒီနားမှာဓာတ်ပုံထည့်လို့ရတဲ့ကင်မရာပုံစံလေးမှာပေါ်တော့ဘောနော်ဒီမှာ text only ပဲမိတ်ဆွေတို့အနေနဲ့မှန်းလို့ရတော့မယ်ပေါ့နော်ဒါကတော့ photo comment ပိတ်ရင်ဘယ်လိုပေါ်လဲဆိုတာကျွန်တော်ပြပေးရအောင်နောက်တစ်ခုကကျွန်တော်တို့ဒီ comment ပိတ်လိုက်တာပေါ့နော်ကျွန်တော်ဒီပုံမှာဆိုရင်ကျွန်တော် comment ပိတ်ထားရယ် comment ပိတ်ထားရတဲ့ဒီမှာကျွန်တော်မိတ်ဆွေတို့ဘာမှရိုက်လို့မရဘူး reaction ပဲပေးလို့ရမယ်share လုပ်လို့ရမယ် comment နေမှာဘာမှရိုက်လို့မရတော့ comment ကိုလည်းကြည့်လို့ရမယ် comment ကို like လို့ရမယ် reply လုပ်လို့မရတော့ဘောနော်ဘာမှလုပ်လို့မရတော့ဘောနော် okay ဒီမှာလဲစာပေါ်ရယ်ဘောနော်ဒီမှာ I'm give DJ limit who can how can comment on this post ပြီးတော့သူကဒီမှာစာလဲပေါ်ထားရယ်ဘောနော် okay အဲ့တော့ကျွန်တော်ဒါတွေကိုလုပ်ချင်နေဆိုကြဘယ်လိုလုပ်ရမလဲဆိုတာကျွန်တော်ပြပြပေးမှာပြပြပြတော့ပါမယ် okay ဒါဒီနှစ်ခုလုံးမဲ့ဆိုရင် Mr. Odi ပေါ်မှာ Facebook software နဲ့လုံးလုံးမရဘူးပေါ့နော်မိတ်ဆွေတို့ကွန်ပျူတာရှိရဆိုရင်တော့ကွန်ပျူတာနဲ့တော့ဒီကူလုံးလို့ရတယ်ကွန်ပျူတာမရှိတဲ့သူတွေကတော့မိတ်ဆွေတို့ဒီ phone browser တခုတွေဝင်ရမယ်ပေါ့နော်အဲ့တော့ကျွန်တော် Chrome browser ထဲမှာပဲမိတ်ဆွေတို့ပြပြလိုက်မယ် okay Chrome browser ထဲမှာ okay အဲ့တော့ကျွန်တော်အစနေပြန်ဝင်လိုက် Chrome browser ထဲမှာမိတ်ဆွေရဲ့ Facebook account နဲ့ဝင်လိုက်ပေါ့နော် Facebook account တခုနဲ့ကျွန်တော်ဝင်လိုက်မယ်okay ဝင်လိုက်တဲ့ခါဆိုရင်မစ်ဆွေတို့ဒီလိုပေါ်နေလိမ့်မယ်ပေါ့နော်အဲ့လိုပေါ်ပြီးဆိုရင်ကျွန်တော်အပေါ်လေးမှာအဆက်30လေးရှိတယ်နော်အဲ့ရနေမှာဒီမှာ desktop size ဆိုတာလေးရှိရဲဒီမှာ desktop size ဆိုတာလေးကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီအပေါ်ဘက်မှာကျွန်တော်မစ်ဆွေကိုမြင်လိုက်မယ် m.favorite.com ဆိုတာလေးရှိရဲပေါ့နော်အဲ့ဒါလေးတစ်ချက်နှိပ်လိုက်နှိပ်ပြီးတော့ဒီဘက်က edit ဆိုတာလေးနှိပ်လိုက်ပြီးတော့ m နေရာလေးမှာကျွန်တော်မစ်ဆွေတို့နှစ်ခုလေးရေးလို့ရတယ် w သုံးလုံးရေးလို့ရတယ် webs ဆိုပြီးတော့လည်းမစ်ဆွေတို့ရေးလို့ရတယ်ပေါ့နော်အပြီးများလေးကိုနှိပ်လိုက်မယ်ကဲဒီလိုနှိပ်တဲ့အခါမှာဆိုရင်ကျွန်တော်တို့ဒီကိုယ့်ရဲ့ Facebook ပုံစံကတော့ computer ပုံစံဖြစ်သွားပြီပေါ့နော်အဲ့လိုဖြစ်သွားတဲ့အခါမှာဆိုတော့ mixer ရဲ့ paste ကိုသွားလိုက်မယ်ပေါ့နော်ကျွန်တော်အခုဆိုရင်ကျွန်တော်ဒီ paste ကိုပိတ်ပြမယ်ပေါ့နော်ကျွန်တော်ဒီမှာ mkb parameters flow ဆိုတာလေးကျွန်တော်ပိတ်ပြမယ် i paste ကိုကဲကျွန်တော် i paste ထဲဝင်လိုက်မယ်ပေါ့နော်okay ကျွန်တော် close လိုက်မယ်ပြီးဒီထက်ရောက်သွားပြီဆိုရင်ကို page ထက်ရောက်သွားပြီဆိုအောက်ဆုံးမှာကျွန်တော်ဒီမှာကျွန်တော် out ထိဆွဲပေးထားမယ် setting ရှိရပါတော့ကျွန်တော် setting ဆိုတာရှိရနော် high setting နဲ့ဝင်လိုက်မယ် okay ဝင်ပြီးတဲ့အခါမှာဆိုရင်ကျွန်တော်ပထမဆုံးချက် channel တွေဝယ်ရွေးထားပါတော့ကျွန်တော်အခြားရွေးလို့မရဝေးစရာမလိုဘူးကျွန်တော် channel တွေရွေးလိုက်ပါတော့ရွေးတဲ့အခါမှာဆိုရင်ကျွန်တော်ပထမဆုံးကျွန်တော်ဒီ photo comment ပိတ်မှာပါတော့တပ်ပုံနေ video ဒီကိုရဲ့ page မှာလာမဲ့လို့မရအောင်ကျွန်တော်ပိတ်ချင်တာပါတော့ပေးချင်တာဖြစ်တဲ့အတွက်ကြောင့် January ရဲ့အကြောဒီဘက်မှာ January ထဲမှာဆိုပရမဆိုပေး facility ရှိရပါတော့အဲ့ဒါမဟုတ်ဘူးနောက်ဒုတိယတစ်ခုမှာ visitor post ဆိုပြီးတော့ရှိရပါတော့အဲ့ဒါလေးကိုကြောတစ်ချက်ပြင်ပေးရမယ် i visitor post ရဲ့ဒီဘက်ကိုဆွဲလိုက်တဲ့ခါမှာဆိုရင်ကြောဒီဘက်မှာ edit ဆိုတာလေးရှိရပါတော့ i edit ကိုနှိပ်လိုက်မယ်ပါတော့ gain ရတဲ့ခါမှာဆိုရင်ကြောသုံးမျိုးလုပ်လို့ရတယ်ပရမဆို deep post deep page ဆိုရင်ကျွန်တော်ဒီမှာ allow photo and video post ဆိုပြီးတော့ဒီမှာကျော်ရွေးထားပါတော့ဒါဆိုရင်မိတ်ဆွေကဘယ်သူမှဆိုရတဲ့ပုံမှန်မှန်းလို့ရတယ်ဗီဒီယိုလည်းမှန်းလို့ရတယ်ပေါ့နော်နောက်တစ်ခုကကြာနောက်တစ်ခုရွေးမယ်ဆိုရင်ကျော်ဒီမှာ review post by other before they are published to the page ပေါ့နော်ဒါဆိုရင်ကျော်မိတ်ဆွေကသူတို့ photo video ဗန်ပြီးသွားပြီဆိုရင်မိတ်ဆွေကို review လုပ်လခိုင်းလိုက်မယ်အဲ့ review ကိုမိတ်ဆွေက upload လုပ်ပေးမှာပဲဒီသူ့ရဲ့တပ်ပုံဗီဒီယိုတွေကကိုယ့်ရဲ့ post အောက်မှာရောက်တော့မှာပေါ့နော်အဲ့ဒါလည်းမိတ်ဆွေကလုပ်ချင်လုပ်လို့ရတယ်ကျွန်တော်ကတော့လုံးဝပိတ်ချင်နေဆိုရင်တော့ညဒီဘက်မှာအောက်ဆုံးမှာရှိရဲ့ display post by other people to the page ဆိုပြီးတော့ရေးလိုက်ပါတော့အဲ့ဒါဆိုရင်မိတ်ဆွေရဲ့ post ကို comment နေဟိုဒီ photo comment နေ video comment နေမှန်းလို့မရတော့ဘောနော် okay အဲ့ဒါပြီးသွားပြီဆိုတော့ကျွန်တော် save change ဆိုတာနှိပ်လိုက်မယ်ဘောနော် okay
အဲဂလိုလောက်ပြီးသားပြီဆိုရင်တော့ကျော်ပေးရှယ်တစ်ချက်ဝင်ပြပေးမယ်ပို့စ်ခုမိတ်ဆွေကိုပြပေးမယ်ပေါ့နော်ကျော်ဒီတက်ဖို့မန်းလို့ရသေးလားဆိုတော့ကျွန်တော်တစ်ချက်ပြပေးမယ်ဟုတ်ကဲ့ဒါသာရသားပြီဆိုရင်တော့မိတ်ဆွေမူရင်းပေးရှယ်ပေးဟုံးနေအောင်ရအောင်သွားလိုက်မယ်ပေါ့နော် okay ဟုတ်နေရာရောက်ပြီဖြစ်တဲ့အတွက်ကျွန်တော် post ကူလည်းသွားလိုက်မယ် ဒီမှာ okay အဲ့တော့ကျွန်တော်ဒီမှာမိတ်ဆွေ admin ကိုရိုင်ကတော့ကျွန်တော်တို့ မဲလို့ရတယ်ဘောနော်ကျော်ဒီမိတ်ဆွေကိုကျွန်တော်တစ်ချက်ပြပေးမယ် MKB Family Blog ရဲ့ဒီပထမဆုံးပုံမှာဆိုရင်ကျော် admin ကိုရန်ကတော့admin ကတော့ဒီပုံတွေဝင်ထည့်လို့ရမယ်ဘောနော် okay အဲ့တော့ကျွန်တော်ဒီခြားဒီ follower တွေ page ပုံစံနဲ့ကျော်သွားကြည့်မယ် MKB Family Blog ဆိုတာ MKB Family Test Blog ဆိုရဲ့ page ကိုကျွန်တော်တစ်ချက်သွားလိုက်မယ် okay သွားပြီးတော့ဆွမ်းနာ post မှာဆိုရင်ကျော် comment နဲ့ဝင်လိုက်မယ် comment ဝင်လာတဲ့ခါမှာ make sure မြင်တဲ့အတိုင်းပဲဒီမှာ camera ပုံစံမပေါ်တော့ဘူးပေါ့နော် သူကဒီ follower တွေတခြား user တွေကိုပဲတော့ပိတ်တာပေါ့နော် admin ကတော့ make sure မဲလို့ရမယ်ပေါ့နော် okay နောက်တစ်ခါကျ make sure ကဥပမာအနေနဲ့ဒီ post ကိုအခုဆိုရင် make sure comment မဲလို့ရတယ်ပေါ့နော် အဲ့တော့ကျွန်တော် comment ကိုပိတ်လိုက်မယ်ပေါ့နော် အဲ့လိုပိတ်ချင်တယ်ဆိုရင်ဘယ်လို ပို့ပြမလဲဆိုတော့ကျွန်တော်ချက်ပြပေးမယ် okay ဒီ comment ပိတ်တဲ့ခါကတော့ make sure တင်လိုက်တဲ့ဒီဥပမာ make sure ကို post တင်လိုက်တယ်ပေါ့နော် i post ကိုလူတွေကမဲလို့မရအောင်ကျွန်တော်ပိတ်ချင်တယ်ဆိုရင် post only ပဲပေးလို့ရပါဘောနော်အဲမိတ်ဆွေက post ကူတဲ့ဝယ်ပေးလို့ရပါဘောနော်မိတ်ဆွေကဒီ post ကိုပေးချင်တယ်ဆိုဒီ post မှာတစ်ခါလောက်ရမယ်ဒီ post မှာပေးချင်တယ်ဆိုရင်လည်းဒီ post မှာတစ်ခါလောက်ရမယ်ဘောနော် okay အဲ့တော့အဲ့လိုလုပ်မယ်ဆိုရင်ကျွန်တော်ဒီမှာဒီထည့်ရပဲလုပ်လို့ရမယ်ဘောနော်ကျွန်တော်မိတ်ဆွေ favorite software တွေကလုပ်လို့မရဘူးအဲ့လိုလုပ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာဒီဘက်မှာ post ရပေးလိမ့်မှာ exactly 30 ရှိရပါဘောနော် okay exactly 30 ထည့်ရမှာဒုတိယမြောက်မှာရှိရပါဘောနော် who can comment on your post ကလေးရှိရပါเนาะအဲ့ဒါလေးကိုတစ်ချက်နှိပ်လိုက်မယ် okay နှိပ်တဲ့ခါမှာဆိုကြော်ဒီမှာ 3 ခုကြာလာပြီပေါ့เนาะပထမဆုံး public ဆိုတာ mixer page ကို follow လုပ်ထား follow လုပ်ထားသည်ဖြစ်စေမလို့ like လုပ်ထားသည်ဖြစ်စေပေါ့เนาะမလုပ်ထားတဲ့သူဖြစ်စေပေါ့เนาะဘယ်သူမှဆိုရင်ကိုယ့်ရဲ့ post ကိုကွန်မန့်ပေးလို့ရမယ်နောက်တစ်ခါကျ mixer page ကို follow လုပ်ထားတဲ့သူဒါလင်ကျော်ဒီ comment ပေးလို့ရမယ်ပေါ့เนาะနောက်တစ်ခါကျ profile page you mention ဆိုရင်တော့ကျော်ဘယ်သူမှ ဒီ post ကို comment ပေးလို့မရတော့ဘူးပေါ့နော် okay အဲ့တော့ကျွန်တော် dance ဆိုတာနေလိုက်မယ် dance ဆိုတာနေတဲ့ခါမှာဆိုရင်တော့ကျွန်တော်ဒီမှာကျွန်တော်ကတော့ပေးလို့ရမယ်ပေါ့နော် အဲ့တော့ကျွန်တော်အခြားဒီအကောင့်တွေဝင်ကြည့်မယ်ကျွန်တော် refresh လုပ်ကြည့်မယ် out switch ချလိုက်မယ်ဒီမှာမိတ်ဆွေတို့ဒီမှာ comment ဆိုတာလုံးဝမပေါ်တော့ဘူးပေါ့နော် ကျွန်တော် reaction ပေးလို့ရမယ် share လုပ်လို့ရမယ်ပေါ့နော် okay အဲ့တော့မိတ်ဆွေတို့ကျွန်တော်ပြောချင်တဲ့အကြောင်းအရာကိုနားလည်မယ်လို့ထင်တယ်ဒီမှာလေကျွန်တော်ဒီနေ့ပြောခဲ့တာဆိုရင်ကျွန်တော် post မှာ photo comment နဲ့ video comment နဲ့ပေးချင်တယ်ဆိုရင်ဘယ်လိုပေးရမလဲဆိုတာတစ်ချက်ပြောခဲ့တယ်နောက်တစ်ခုကကြာမိတ်ဆွေက post တိတဲ့ post ကမှာ mixer comment ပေးချင်တယ်ဆိုရင်ဘယ်လိုပေးရမလဲဆိုတာကျွန်တော် feedback ပြောပြပေးခဲ့ခြင်းဖြစ်ပါတယ်အားလုံးအတွက်အကျိုးရှိမယ်လို့ထင်ပါတယ် okay နောက် video မှာပြန်တွေ့ပါမယ်ခင်ဗျာအားလုံးကျေးဇူးအထူးတင်ပါတယ်